စာလီကြပါဒီကနေ့မေလ3ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျမတင်ဆက်တွေကတင်ဆက်ပေးသားပါမယ်ရှင်ဒီကနေ့တင်ဆက်ပေးသားမယ့်သတင်းတွေကတော့မောင်တော်မြို့အနာအထိတိုက်ပွဲတွေဖြစ်ပွားမှုနီးကပ်လာတာကြောင့်စစ်ကောင်စီကရေကြောင်းကနေအင်အားအကြီးအကျယ်ဖြစ်တင်းနေပြီးစစ်တွေကိုစစ်ဆက်ရင်နဲ့စစ်တပ်မိသားစုတွေဝန်ထမ်းတွေကိုထပ်မံပြောင်းရွှေ့နေတဲ့သတင်းတန်တဲ့တိုက်ပွဲမှာပြည်သူစစ်တင်တဲ့ဆင်သူတွေကိုစစ်ကောင်စီကပါဝင်တိုက်ခိုက်ခိုင်းနေပြီးခပြေးတာတွေလည်းရှိနေတဲ့တဲ့နဲ့မန်အောင်မှာဆက်ကြီးပဆန်သွားကောက်တဲ့စစ်ကောင်စီဗိုလ်မှူးတူဆိုင်ကေမောက်ပြီးတေဆုံးသွားခဲ့တဲ့တဲ့တွေအပါအဝင်တခြားစိတ်ဝင်စားစရာကောင်းတဲ့တဲ့တွေကိုတင်ဆက်ပေးသွားပါမယ်ရှင်ရခိုင်အနောက်ဖက်နေဆက်မောင်တော်မြို့အနာကိုတိုက်ပွဲတွေနှီးကပ်လာတာကြောင့်စစ်ကောင်စီကရေကြောင်းကနေအင်အားအကြီးအကျယ်ဖြစ်တင်းနေပြီးတခြားတစ်ဖက်မှာလည်းရည်တက်ဇိုင်းရင်တွင်နဲ့စစ်တပ်မိသားစုတွေဝန်ထမ်းတွေကိုထပ်မံပြောင်းရွှေ့နေတယ်လို့သိရပါဗျ။မောင်တော်ကညင်ချောင်းစီပွားရေးဆောင်စေကန်းကိုအတုံးပြူပြီးစစ်ကောင်စီကမောင်တော်ဒေသကိုစစ်လက်နဲ့စာနေရိတ်ခါလောင်စာစီနဲ့စစ်တဲ့အင်အားတွေဖြစ်တင်းနေပြီးပြီးခဲ့တဲ့မတ်လ28ရက်နေ့ကနေမေလ1ရက်နေ့အထိ၄ချိန်တိုင်းတိုင်းဇိုင်းရင်3စီနဲ့အင်အားဖြစ်တင်းခဲ့ကအပြန်မှာတော့အဲ့ဒီဇိုင်းရင်နဲ့စစ်ကောင်စီတပ်ဖွဲ့ဝင်မိသားစုတွေအပါအဝင်ဝန်ထမ်း250လောက်လိုက်ပါသွားပြီးဒေသခံတချို့ကလည်းစစ်တွေကိုတင်ဆောင်သွားခဲ့တယ်လို့မောင်တော်ဒေသခံတွေကပြောပါရယ်အာရခတ်တပ်တော်အေကမောင်တော်ခရိုင်တစ်ခုလုံးကိုသိမ်းပိုင်းနိုင်ဖို့အတွက်ထိုးစစ်အရှိန်မြင့်တင်နေပြီးစစ်ကောင်စီကလည်းနေဆက်ကုန်သွယ်မှုအချက်အချာကြားတဲ့မောင်တော်မျိုးကိုလက်လွတ်မဆုံးရှုံးစေဖို့အတွက်ရေချောင်းကိုအသုံးပြုပြီးစစ်ရင်အားအလုံးရင်ဖြစ်တင်ကခန့်စစ်အခိုင်အမာပြုလုပ်လျက်ရှိနေပါရယ်မောင်တော်မျိုးနဲ့အတွင်ကစစ်ကောင်စီတပ်ရင်းတပ်ဖွဲ့ဝင်တဲ့အားလုံးကိုအရခတ်တက်တော်အေကထိုးစစ်အရှင်ဟုံမြင့်ကတိုက်ခိုက်နေပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေအားလုံးဟာအရခတ်တက်တော်ရဲ့ဝန်ရံပိတ်ဆို့ခံနေရတယ်လို့ဆိုပါရယ်မောင်တော်မှာတိုက်ပွဲတွေဟာလည်းနေ့စဉ်ပြင်းထန်စွာဖြစ်ပွားလျက်ရှိပြီးလက်ရှိမှာတော့မောင်တော်မြို့နယ်အနီးကပ်ဆုံးနေရာအထိရောက်ရှိလာနေတယ်လို့ဒေသခံတွေကပြောပါရယ်တန်တွင်းမြို့နယ်မှာဖြစ်ပွားနေတဲ့အရခတ်တက်တော်နဲ့စစ်ကောင်စီတပ်တို့ရဲ့တိုက်ပွဲအတွင်းမှာပြည်သူစစ်တင်တဲ့ဆင်းနေသူတွေကိုစစ်ကောင်စီကပါဝင်တိုက်ခိုက်ခိုင်းနေပြီးထွက်ပြေးမှုတွေလည်းရှိနေပါတယ်တန်တွေကရွှေချောင်းမြင့်ကြီးရွာမြားချောင်းအနီးတဝိုင်းကကြီးရွာတွေနန်းချောင်းကြီးရွာတွေကပြည်သူစစ်တင်နဲ့ဆင်ထားတဲ့လူငယ်တွေကိုစစ်ကောင်စီကတထေးချောင်းရေအားလျက်စစ်စီမံကိန်းအနားကတိုက်ပွဲမှာဝင်ရောက်တိုက်ခိုက်ဖို့အတွက်စစ်ခိုင်းခဲ့တာဖြစ်ပြီးခပြေးတာတွေလည်းရှိနေတယ်လို့ဒေသခံတွေကနရင်စရာသတင်းဌာနကိုပြောပါတယ်တန်တွေမြို့နယ်ရှေလေတိုင်းနေမှာလေအရခတ်တက်တော်နဲ့စစ်ကောင်စီတပ်တို့တိုက်ပွဲပြင်းထန်ခဲ့တဲ့မြေပြင်တိုက်ပွဲတွေမှာငပလီအခြေဆိုင်ခလာရ55တရင်ကအရာရှိ2ယောက်အပါအဝင်စစ်ကောင်စီတပ်ဖွဲ့ဝင်50ကျော်လောက်တေဆုံးပြီးတက်ဆုတ်တာတွေထွက်ပြေးတာတွေလည်းရှိနေကပြည်သူစစ်တင်တဲ့ဆင်ထားတဲ့လူငယ်2ယောက်ဟာလည်းတိုက်ပွဲတွေမှာတေဆုံးသွားတဲ့သတင်းတွေထပ်ပေါ်နေတယ်လို့လည်းဒေသခံတွေကဆိုပါတယ်အဲ့ဒီပြင်ရွှေလေးတံတားအနားမှာစစ်ကောင်စီတပ်သား40လောက်တပ်ဆွေးနေထိုင်ကြပြီးတံတားအပေါ်နဲ့အောက်ခြေရင်းတွေမှာဆွေးမိုင်းတွေထောင်ထားတာကြောင့်တဒါအနီနာကဈေးဆိုင်တွေပိတ်ထားရပြီးဖိုင်ပိုင်ရှင်တွေလည်းတိမ်းရှောင်နေကြတယ်လို့သိရပါဗျ။တန်တွဲဒေတာမှာအရခတက်တော်အေအေနဲ့စစ်ကောင်စီတပ်တို့အကြားထိတဲ့တိုက်ပွဲတွေဖြစ်ပွားခဲ့ပြီးဧပြီလ30ရက်နဲ့မေလ1ရက်နေ့မှာတော့စစ်ကောင်စီဘက်ကတစ်ဖက်သက်လက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့ပြီးအရခတက်တော်ဘက်ကပြန်လည်ပစ်ခတ်တာမရှိသေးဘူးလို့ဒေတာခန့်တွေကပြောပါဗျ။မအောင်မျိုးနေမှာစစ်မှုထံဥပဒေအကြောင်းပြပြီးငွေကြေးကောက်ခံနေတဲ့ဘုံမှုတူဟာကောက်ခံထားတဲ့ပတ်စံတွေကိုသွားယူစီမှာဖိုက်ကဲမောက်ပြီးတည်ဆုံသွားတယ်လို့သိရပါဗျ။တည်ဆုံသွားတဲ့ဘုံမှုကတော့မန်အောင်မြို့နယ်ကမောင်းတောင်မှာတက်ဆွေးထားတဲ့ခလာရ55တရင်ကစစ်ကြောင်းမှုလို့ဒေသခံတွေသိရှိထားတဲ့သူဘုံမှုပြေဖြိုးမှောင်ဖြစ်တယ်လို့ဆိုပါတယ်။အဲ့ဒီစစ်ကြောင်းမှုဟာသူနဲ့အတူတကွပူးပေါင်းကငွေတောင်းခံနေတဲ့ကြေရဥက္ကဋ္ဌနဲ့ယာယီမှုတွေစီကငွေသွားယူစီမှာတစ်ပုံရော်နဲ့ကျွမ်းရော်အကြားမှာတည်ရှိတဲ့တဒါနာမှာစိုက်ကဲမောက်ပြီးတည်ဆုံသွားခဲ့တာပါ။အဲ့ဒီစစ်ကြောင်းမှုဟာမန်အောင်ကျုံးကဒေတာခန်တွေကိုစစ်မှုထမ်းဖို့ဖိအားပေးပြီးစစ်မှုမထမ်းလို့သူတွေကိုလေငွေကျပ်3000ကနေ3000အထိငွေကြေးကောက်ခံမှုတွေလုံဆောင်နေတဲ့သူဖြစ်တယ်လို့သိရပါဗျ။ဧပြီလ28ရက်နေ့ညကဆေးရုံမှာတည်ဆုံသွားတဲ့စစ်ကြောင်းမှုအလောင်းကိုရဟတ်ရင်နဲ့ရန်ကုန်သို့မဟုတ်နေပြည်တော်ကိုတည်ယူသွားခဲ့တယ်လို့ဒေတာခန်တွေကပြောပါဗျ။ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ဆက်လက်ပြီးတော့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးသွားပါမယ်ရှင်။မြန်မာသတင်းတပုတ်အနေနဲ့ကမ္ဘာသတင်းလွတ်လွတ်ခွင့်နဲ့အခမ်းအနားကိုထိုင်းနိုင်ငံချင်းမိုင်မြို့မှာကျင်းပခဲ့ပါတယ်။
ဆိုတော့ဒါကတော့ကျွန်တော်တို့ဒီအာရဏသိမ့်ဖို့ကြိုးပမ်းလိုက်တဲ့အချိန်မှာရုပ်သံတည်ဌာနတွေ online တည်ဌာနတွေမှာတော့ public ထုတ်ဝေရရှိတဲ့တည်ဌာနပေါ့နော်15ခုကိုစစ်ကောင်စီလက်ကံကြေညာမှုဒီဌာနကလုပ်လုပ်ပိုင်ဖွင့်လို့ဖိတ်ပြလိုက်တယ်ပေါ့နော်ဆိုတော့ဒီမှာတော့ကျွန်တော်တို့ပြည်သူထမ်းခံရတဲ့မေလ3ရက်နေ့မှာကြာရောက်တဲ့ကမ္ဘာသတင်းလွတ်လပ်ခွင့်နဲ့အခမ်းအနားကိုထိုင်းနိုင်ငံချင်းမိုင်မြို့ချင်းမိုင်တက္ကသိုလ်မှာဒီကနေ့မေလ3ရက်နေ့ကကျင်းပပြုလုပ်ခဲ့ပါတယ်။လွတ်လပ်တဲ့သတင်းမီဒီယာကောင်စီမြန်မာနဲ့နိုင်ငံတကာမြန်မာသတင်းတို့ကဥဆောင်ကျင်းပတဲ့အဲ့ဒီအခမ်းအနားကိုမနက်9နာရီကနေနေ့လယ်12နာရီအထိပြုလုပ်ခဲ့ပြီးချင်းမိုင်ရှိသတင်းမီဒီယာတွေနဲ့ဖိတ်ကြားထားသူတွေကတက်ရောက်ခဲ့ကြပါတယ်။ကမ္ဘာသတင်းလွတ်လပ်ခွင့်နေ့ကိုနေ့စဉ်မေလ3ရက်နေ့မှာကျင်းပလေရှိပြီးလွတ်လပ်တဲ့သတင်းမီဒီယာကောင်စီမြန်မာနဲ့နိုင်ငံတကာမြန်မာသတင်းတို့ကသတင်းလွတ်လပ်ခွင့်အခြေခံမှုကိုဂုဏ်ပြုပြီးဒီမိုကရေစီလူ့အခွင့်အရေးရဲ့အခြေခံဖြစ်တဲ့လွတ်လပ်တဲ့အမိခိုကင်းတဲ့သတင်းမီဒီယာတွေရဲ့အရေးပါမှုတွေကိုမိမောက်ထိုးပြတိုက်တွန်းခဲ့ပါတယ်နိုင်ငံတကာသတင်းတပုတ်အနေနဲ့ကတော့ယူကရိန်းအရှေ့ပိုင်းဒွန်ဘတ်ဒေသကရုရှားလက်ကျင်ရင်စခန်းတစ်ခုဒုံးကျည်နဲ့တိုက်ခိုက်ခံရပြီးရုရှားစစ်သား136ယောက်တေဆုံးသွားခဲ့တယ်လို့ The Telegraph သတင်းဖော်ပြချက်အရသိရပါဗျ။မေလ1ရက်ကယူကရိန်းအရှေ့ပိုင်းဒေသကလေကျင်းရေးစခန်းတစ်ခုကိုတာဝန်ပြည့်ဒုံးကျည်တွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့ရာရုရှားစစ်သား136ယောက်တေဆုံးခဲ့ပြီးလာပေါင်းများအတွင်မှာတကြိမ်တည်းနဲ့ရုရှားစစ်သားအသက်ဆုံးရှုံးရမှုအများဆုံးဖြစ်ခဲ့တာပါ။ဆိုရှယ်မီဒီယာပေါ်မှာမျှဝေထားတဲ့ drone video ဖိုင်တွေမှာထိပ်ဖို့တက်ဆင်ထားတဲ့တာဝန်ပြည့်ဒုံးကျည်လေးစင်းအထက်မှနေအတွေးလိုက်ပစ်ခတ်ခဲ့တာကြောင့်ရုရှားတပ်ဖွဲ့ဝင်တွေကို95စက္ကန့်အတွင်းချိန်မုန်းနိုင်ခဲ့တာကိုတွေ့မြင်ရပါတယ်။ Washington DC ကစစ်ပွေးလေးလာရေးအင်စတီကျူရဲ့အဆိုအရရုရှားစစ်သား136ယောက်လုံးဟာတည်ဆုံးသွားပြီရှိတယ်လို့ဆိုပါတယ်။ပြီးခဲ့တဲ့လကကီယက်ကိုရှုတ်ဝက်မတင်ပို့မီတီးကြတဲ့တာဝန်ပြည့်ဒုံးကျည်တွေထောက်ပံ့ပေးဖို့ယူကရိန်းဟာအမေရိကန်ကိုလက်အတံကြားတောင်းဆိုနေခဲ့တာပါ။ဒွန်ဘတ်ဒေသရှေ့တန်းတနေရာရဲ့အနောက်ဘက်မိုင်50အကောကကူဘန်နဲ့မွန်ညာကေကာမျိုးတွေကြားကရုရှားလက်ကျင်ရင်စင်တာတခုကတိုက်ခိုက်ခံရမှုဖြစ်ပွားခဲ့တယ်လို့အနောက်နိုင်ငံတွေကလေးလာသုံးသပ်သူတွေကအတည်ပြုပြောဆိုထားပါတယ်။ဒီတိုက်ခိုက်မှုနဲ့ပတ်သက်ပြီးရုရှားနဲ့ယူကရိန်းကာကွယ်ရေးဝန်ကြီးဌာနတွေကတော့မချက်ပေးခြင်းမရှိသေးပါဘူး။ရုရှားစစ်ရဲ့လက်ကျင်ရေးကွင်းတွေနဲ့ကိုယ်ကင်မှုစင်တာတွေကိုပြင်းထန်စွာတိုက်ခိုက်မှုဟာမော်စကိုရဲ့စစ်ရဲ့အရှင်မြင့်လာမှုကိုရပ်တန့်ဖို့ယူကရိန်းရဲ့အရေးကြီးတဲ့မဟာဗျူဟာအစိုက်ပိုင်းတစ်ခုအဖြစ်လေးလာသုံးသပ်သူတွေကရှုမြင်ကြပါတယ်။နရင်းစရာသတင်းဌာနကနေစဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့ဒီမှာလေထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့နရင်းစရာကထုတ်လွှင့်တဲ့သတင်းတွေကို www.narinja.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်းစရာရုပ်သံကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးကျေးမှာရှင်လန်းကြပါစေရှင်။